ဒီနေ့မှာတော့အောက်ဘလအတွက်ဖြစ်ပေါ်ခဲ့တဲ့သတင်းနဲ့ တမအတွက်တိုက်ပွဲနဲ့ရောက်သား ရှင်စနေဆက်ကြည့်လှူရှာမှုအကျိန်း 20 စစ်ကောင်စီတပ်ကနေအ 19ဦးအသက်ခံခဲ့ရပြီးခုနှစ်ဦးကိုတော့စစ်ကောင်စီတပ်ကပြစ်ဒဏ်ခံခဲ့ရပါတယ်။သူချောပြစ်စုတွေအနေနဲ့ကတော့ဒဝယ်အရှိတော်တွေကနေတနင်္သာရီကကြေးရွာတချို့ကိုစစ်ကောင်စီတပ်ကရေးခါဖျက်တောက်ခဲ့ပြီးအဓိကအားဖြင့်ဆန်နဲ့ဆေးဝါးတည်ယူခွက်ကို လို့ဝပစ်ပင်လိုက်ပါတယ်။တဝယ်ထောင်မှာမူရင်ဆေးဝါးတွေတွေ့ရှိပြီးနောက်အကျင်းထောင်ရဲ့ဆေးမှုကြီးအပါအဝင်အကျင်းထောင်ဝန်ထမ်းဆက်ဦးဝင်ကထောက်ခံအသီးသီးချမှတ်ခံခဲ့ရပါတယ်။မြမအငွေစည်းတန်ဖိုးအဆမတန်ရော့ကျလာနေပြီ။ဘန်းနဲ့ဒေါ်လာလဲမှုတွေဆက်တိုက်မြင့်တက်ခဲ့ပါတယ်။အခြေခံစားတောက်ကူတွေလည်းဆက်တိုက်ဈေးတက်နေလို့ ဤသူတွေစောင်းဝန်းနေရေးပိုခက်ခဲလာနေပါတယ်။ 2020 ရွေးကောက်ပွဲမှာဒဝယ်မြို့နယ်မှာအနယ်ရခဲ့တဲ့ဟော့တော်ကစားလဲဦးအောင်ဝင်ကိစ္စရောဂါနဲ့ကွယ်လွန်ခဲ့ပါတယ်။